အလုံးမဲမင်္ဂလာပါခင်ဗျာကျွန်တော်ဒေါက်တာဝဏ္ဏပါဒီတစ်ခါမှကျွန်တော်ဆွေးနွေးသွားခြင်းတဲ့အကြောင်းအရာကတော့ Omega 3 Omega 6 Omega 9တို့နဲ့ Mercury ဓာတ်အစိတ်အသင့်နဲ့ပြဿနာအကြောင်းပဲဖြစ်ပါတယ် Omega 3 6 9ဒီဓာတ်တွေဟာကျွန်တော်တို့ခန္ဓာကိုယ်မှာအုံနောက်နဲ့အမြင်အာယုံစံမာဖွံ့ဖြိုးဖို့နှလုံးနဲ့သွေးကြောတွေစံမာစေဖို့ဒီလိုမျိုးခန္ဓာကိုယ်ထဲမှာရှိတဲ့မကောင်းတဲ့အဆီဓာတ်တွေ serum cholesterol လို့ခေါ်တာပေါ့နော်ဒီဓာတ်တွေကိုကျစေဖို့အလွန်အရေးပါတယ်ဆိုတာဒါစံမာရေဘုသူဒ္ဓရှိတဲ့အားလုံးပဲသိပြီးဖြစ်ပါလိမ့်မယ်ဒါကြောင့်မလို့ဒီလိုဓာတ်တွေကိုငါးရဲ့အဆီကနေရနိုင်တာဖြစ်တဲ့အတွက် American နှလုံးစံမာရေအဖွဲ့အစည်းဖြစ်တဲ့ American Heart Association ကနေပြီးတော့ဒုတိယဟာတစ်နှစ်ကိုငါးနှစ်ကြိမ်လောက်စားပြီးတဲ့နယ်လို့အကြံပြုခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းဒီနေရာမှာဒီငါးတွေတဲမှာမတန့်ရှင်းတဲ့ငါးတွေတဲမှာ Mercury ဓာတ်တွေစိတ်ဝင်နေနိုင်တာမို့အဲ့လိုငါးမျိုးကိုတော့စားခြင်းကနေရှောင်ရှားရမယ်။အထူးသဖြင့်တော့ကိုဝင်ဆောင်မိခင်နေ၊နှုတ်တိုင်မိခင်နေဒီလို Mercury ဓာတ်တွေစိတ်ဝင်နေတဲ့ငါးမျိုးကိုတော့မစားပါနဲ့လို့တားမြစ်ထားပါတယ်။ဒီကုန်းချုပ်အနေနဲ့ပြောချင်တာက Omega 3Omega 6 Omega 9ဒီဓာတ်တွေဟာကျွန်တော်တို့ကျန်းမာရေးအတွက်အလွန်ပဲကောင်းမွန်လာတဲ့ဓာတ်တွေဖြစ်ပါတယ်။ဒါပေမဲ့လို့လည်းပဲဒီဓာတ်တွေကိုရနိုင်တဲ့ငါးကိုစားသုံးတဲ့နေရာမှာလူနဲ့သူနဲ့နီးတဲ့ချောင်းတွေမြောင်းတွေကနေစားမယ်ဆိုရင်ဒီထဲမှာငါးရဲ့ခန္ဓာကိုယ်ထဲမှာမာဂျူရီဓာတ်တွေစိတ်ဝင်နေတယ်ဆိုရင်ဒီလိုငါးမျိုးကိုစားခြင်းဖြင့်ကျွန်တော်တို့ကျန်းမာရေးကောင်းမွန်မှာမဟုတ်တဲ့အပြင်ပိုမိုဆိုးဝါးတွေရလဒ်မျိုးကိုဖြစ်သွားနိုင်ပါတယ်။ဒါကြောင့်မလို့ကျွန်တော်ငါးကိုစားတဲ့အခါမှာလဲဒီမာဂျူရီဓာတ်စိတ်ဝင်မှုရှင့်ရှိကိုသတိပြုရပါမယ်။ဒါမှမဟုတ်ရင်လဲဒီ Omega 3 6 9ကိုကျွန်တော်တို့အားစီစားနေတောက်မယ်ဆိုရင်လဲဒီအားစီကဘယ်အနေယူထားတာလဲငါးအနေယူထားတာဆိုရင်လူသူမနီးတဲ့တန့်စင်တဲ့ရေတွေကနေမာဂျူရီဓာတ်တွေစိတ်ဝင်မနေတဲ့ငါးတွေကနေစစ်ထုတ်ထားတာရောဟုတ်ရဲ့လားဆိုတာကျွန်တော်တို့သတိပြုစင်စင်ရမှာပဲဖြစ်ပါတယ်